ကျွန်တော်ဝါရင်း3လောက်ကျွန်တော်တက်တက်လို့စားရဲပြီးတော့ဒိဋ္ဌံဝင်လဲပေါ့နော်ပရိစိတ်တရားထိုင်တဲ့ဒိဋ္ဌံဝင်ပါတယ်ခင်ဗျဟုတ်တရားတရားလှုပ်ချင်းသည်ကိုယ့်အတွက်အများကြီးကောင်းတယ်ကိုယ့်ရဲ့ပတ်ဝန်းကျင်နံပါတ်1ကတော့စိတ်ကြည်ွားတယ်ပြီးတော့စိတ်ကြည်ွားရတဲ့အတွက်ဘာဖြစ်လို့သမျှအရာအလုံးဒီကောင်းတဲ့အရာကိုလှုပ်ဖြစ်တယ်ပေါ့နော်မြုံဒီဖြစ်စီမြုံဒီဖြစ်စီသူ့ဘာသူရှိတဲ့အရာတွေကိုတော့ဒီတိုင်းပဲထားပြီးတော့အဲ့လိုမျိုးဟိုတလေးတစားနဲ့အဲ့လိုရှိတဲ့နေလို့ထင်တယ်အဲ့လိုကျွန်တော်ကိုယ်တိုင်လည်းအဲ့လိုမျိုးယုံကြည်လားဆိုတော့အဲ့လိုတလေးတစားနဲ့ရှိပါခင်ဗျဟုတ်โอเคကျွန်တော်တော့ဒါထုံးစံအတိုင်းအမြဲတမ်းဘုန်းကြီးကျောင်းသားဖြစ်နေတာဆိုတော့ဘုန်းကြီးကျောင်းမှာဘာပွဲပဲလုပ်လို့အမြဲတမ်းဒါနောက်ကနေပြောလှူအားပြီးအမြဲတမ်းလုပ်ဖြစ်ပါတယ်ဒါဒီနေ့ကလည်းဒါဘဘုန်းကြီးဒါပြောကျွန်တော်လာပြီးကျော်တရက်နေ့မှာပေါ့နော်တိတ်ခါထပ်ဖြစ်တဲ့ဝယ်လေးဖြစ်တဲ့အတွက်ကျွန်တော်လာပြီးတော့ဒီမှာအကုန်လုံးကိုလာပြီးတော့ဝိုင်းဝန်းကူညီပေးရပါခင်ဗျဟုတ်ကျွန်တော်ဝါရင်း3လောက်ကျွန်တော်တက်တက်လို့စားရဲပြီးတော့ဒိဋ္ဌံဝင်လဲပေါ့နော်ပရိစိတ်တရားထိုင်တဲ့ဒိဋ္ဌံဝင်ပါတယ်ခင်ဗျဟုတ်အရင်နှစ်တရားတော့ကျွန်တော်ဒီနှစ်လောက်တော့အများကြီးမလုပ်ဖြစ်ဘူးပေါ့နော်လုပ်တာတော့အများကြီးလုပ်ဖြစ်တယ်သို့တော်ညာလည်းပဲဒီနှစ်ကတော့ကျွန်တော်အကုန်နီးပါးလုပ်ဖြစ်သွားတာပေါ့ခုနောက်ပိုင်းမှာငယ်ရတော့ဒါလုပ်ဖြစ်ပါရဲ့ပြီးတော့ခြားထဲမှာကြောနည်းနည်းဟိုနည်းလွတ်သွားလိုက်သေးတယ်လွတ်သွားလိုက်သေးတယ်ဒါပေမဲ့တော့အများကြီးတစီရောတော့ဒါတရားတရားတော့အများကြီးလုပ်ဖြစ်ပါရဲ့ဟိုအရင်ရတော့ဒီနောက်ပိုင်းနှစ်တွေမှာတော့ပို့ပြီးလုပ်ဖြစ်သွားတာပေါ့ဟုတ်ကဲ့အဓိကတော့ဘယ်လိုပြောမလဲကျွန်တော်အေးချမ်းသွားရပေါ့နော်ဟိုလူတိုင်းကိုဘယ်လိုပြောမလဲမေတ္တာထားတတ်သွားရခွင့်လွှတ်တတ်သွားရအဲပြီးတော့ဟိုအဆက်ဆက်အရာရာကိုဘယ်လိုပြောမလဲအရင်ဆိုလို့ရှိရင်ဟိုပြဿနာပါညာဖြစ်ပြီဆိုလို့ရှိရင်အရင်အဲ့လိုမျိုးစိတ်ရှုပ်ရရဲသူများအဖို့လဲကိုယ့်အဖို့ဖြစ်တယ်ပေါ့နော်ခုနောက်ပိုင်းကျတော့အဲ့လိုမျိုးဟိုကိုယ့်ကိုပြဿနာလာရှာပဲဖြစ်ဖြစ်ဘာပြဿနာပဲဖြစ်ဖြစ်အကုန်လုံးအဲ့လိုမျိုးဟောသူကတော့ဒီလိုဖြစ်တာပဲအစားရှိတဲ့ပြည့်အဲ့လိုတွေးပြတတ်သွားရပေါ့အဲကြာပြီကျွန်တော်နှစ်နဲ့ချီပြီပေါ့ဟုတ်ကဲ့ဟုတ်တော့ဒါဘုန်းကြီးအောင်ဆုံးမစကားတွေကိုအပြောရအောင်အမြဲတမ်းကြားရတာပေါ့နော်ဟိုဘာလို့လဲဆိုတော့ဘုန်းကအမြဲတမ်းဆုံးမပြီးရဲ့အမြင်မတော်တာပဲရှိရပဲဖြစ်ဖြစ်အဲ့လိုမျိုးတခုခုဟိုဘာပဲလုပ်လို့ပေါ့နော်ဟိုဘယ်လိုပြောမလဲလူလောကကြီးမှာဒီကလူပီးသားရမယ်ပြီးတော့ယောက်ျားလေးဖြစ်တဲ့အတွက်ယောက်ျားလေးပီးသားမှာပေါ့နော်အစားရှိတဲ့ဖြင့်ပြီးတော့ဟိုသူတော်ကောင်းနေလုံတင်လုံထိုက်တဲ့အရာတွေအစားရှိတဲ့ဖြင့်အကုန်လုံးတင်ပေးပါမယ်ရှောင်ပြစ်သွားရယ်ဆိုတာကဘယ်လိုပြောမလဲအဓိကတော့မလုပ်ဖြစ်သွားပါပေါ့နော်ဟိုဒါရီဒီဝင်နေစင်မပြေဘူးလုံးလို့မကောင်းဘူးအဲ့လိုဆိုလို့ရှိရင်တော့ဒါမလုပ်ဖြစ်တော့ဘူးပေါ့အဲ့လိုဖြစ်သွားပါဆိုတော့အရင်ဆိုတဲ့ကောင်လည်းအဲ့ဒါလိမ့်ပါဗျာအဲ့မောဘာသာရေးကတော့လိုအပ်တယ်ခင်ဗျလိုအပ်တယ်ခင်ဗျဆိုတာကဘယ်လိုပြောမလဲကျွန်တော်တို့မြတ်စွာဘုရားဟောခဲ့တဲ့အရာတွေတော်တော်များများကြည့်မယ်ဆိုလို့ရှိရင်အကုန်လုံးကတရားသဘောဆိုပေမဲ့သေးချာ analyze လုပ်ပြီးတော့ကျွန်တော်အခုလက်ရှိမှာဖြစ်ပြနေတဲ့အရာအလုံးနဲ့ပြန်ပြီးတော့ရှင်းလိုက်ရင်ချိန်လွတ်လိုက်လို့ရှင်းပြောမှာဆိုရင်အခုကျွန်တော်လုပ်နေတဲ့အရာတွေကိုပါဟိုအမှားတွေမဖြစ်အောင်အရာရာပေါ့နော်ပြီးတော့စိတ်ဘယ်လိုထားတတ်အောင်ပြောမှာဆိုရင် mentally ကအစမြတ်စွာဘုရားတော်တော်လေးအကုန်လုံးကိုခြုံငုံပြီးတော့အကုန်လုံးဟောပေးခဲ့ရပါတော့အဲ့လိုမျိုးဆိုတော့ဟိုဘုရားတရားလှုပ်ချင်းသည်ကိုယ့်အတွက်အများကြီးကောင်းတယ်ကိုယ့်ရဲ့ပတ်ဝန်းကျင်နံပါတ်1ကတော့စိတ်ကြည်ွားတယ်ပြီးတော့စိတ်ကြည်ွားရတဲ့အတွက်ဘာပဲဖြစ်လို့သမျှအရာအလုံးဒီကောင်းတဲ့အရာကိုလုပ်ဖြစ်တယ်ပေါ့နော်ဟိုအဲ့လိုမျိုးဆိုတော့ဘာပဲဖြစ်ဖြစ်အထင်းကုတ်ကလေးနဲ့ဖြစ်သွားတယ်လူကြီးသူမနဲ့စကားပြောတာအစားဆက်ဆရရအများကြီးပြောင်းလဲသွားတယ်ပေါ့နော်ဟုတ်ကဲ့အင်းမအဲ့လိုမျိုးတော့ပြောတာဒါပေမဲ့အခုကျွန်တော်ကတော့ဟိုလောက်တာတော့ကြာပြီဆိုပေမဲ့အဲပိတ်သက်တွေဘာကြီးတိတာကျတော့သိမကြသေးဘူးမကြသေးတော့တချို့ကြပဲတော့လေဟိုဘာကြီးလုံနေရလဲပေါ့အဲ့လိုမျိုးကျကျွန်တော်ပုံနေဘာကြီးတင်တဲ့အခါကျရင်လည်းအဲ့လိုဖျောင်းပြောင်းနိုင်ရှေးကြီးထွန်းတာအစားဘာလို့ရှေးကြီးထွန်းတာလဲတို့ပါအဲ့လိုမျိုးမေးကြတာမျိုးရှိရဒါတော့အဲ့လိုသူ့ဟာလေးနဲ့သူတော့ရှိတာပေါ့နော်အဲ့လိုမျိုးဆိုတော့အဲဒါကတော့အကုန်လုံးကတော့ဟိုဘယ်လိုပြောမလဲဆက်ဆက်မှုသူ့ဟာနဲ့သူကတော့တွားနေတာပေါ့နော်အဲ့လိုမျိုးဆိုတော့ဘာဖြစ်ဟိုဒါရီကလည်းဆက်နွယ်နေပါတယ်ဟုတ်ဟုတ်ကဲ့ဟိုဘယ်လိုပြောမလဲအရာလုံးကတော့သူ့ဟာနဲ့သူတော့ရှိရပေါ့နော်အာယုံနေသူရဲ့လည်းယုံကြသူမယုံကြတဲ့သူရဲ့လည်းမယုံကြဘူးတော်တော်ညာလေးပဲတော့ယုံဒီဖြစ်စီမယုံဒီဖြစ်စီသူ့ဟာသူရှိတဲ့အရာတွေကိုတော့ဒီတိုင်းပဲထားပြီးတော့အဲ့လိုမျိုးဟိုတလေးတစားနဲ့အဲ့လိုရှိတဲ့နေလို့ထင်တယ်အဲ့လိုကျွန်တော်ကိုယ်တိုင်လည်းအဲ့လိုမျိုးယုံကြည်လားဆိုတော့အဲ့လိုလေးတစားနဲ့ရှိပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ဟုတ်ကျွန်တော်ဇလန်းတွဲလေးရိုက်ထားပါတယ်နောက်ထပ်ရုပ်ရှင်ကားလည်းရိုက်ဖို့ရှိပါတယ်ပြောတာလည်းရှိပါတယ်ပြီးတော့ကျွန်တော်ခီးသွားဖို့လည်းရှိပါတယ်ခရိုက်တာတွေကတော့ဒါတော့ရှင်ရနဲ့မတူတဲ့ခရိုက်တာတွေကျွန်တော်လှုပ်ထားပါတယ်အဲ့တော့ထွက်လာတဲ့ခါကျရင်ပြည့်စုံတဲ့အားပေးပါလို့ပြောချင်ပါတယ်ခင်ဗျဟုတ်ဟုတ်ကဲ့ခင်ဗျဟုတ်ဘာပြောချင်လဲဆိုတော့အခုကဝါလေးထွက်သွားပြီဆိုတော့အကုန်လုံးအာပြပြရွှေရွှေနဲ့မိသားစုတွေပြန်ပြီးတွေ့ကြရတဲ့အချိန်လည်းဖြစ်တယ်။ပြီးတော့လူကြီးသူမတွေကိုယ့်ရဲ့ကိုယ့်အတွက်ကျေးဇူးရှိတဲ့သူတွေအကုန်လုံးလည်းဒါဝါရင်းမှာကြောရတဲ့အချိန်ခါဆိုတော့အကုန်လုံးမိသားစုနဲ့ပြပြပါပါရင်းချွတ်တွေဖြစ်ပါစေလို့ကျွန်တော်ဆုတောင်းမိပါတယ်ခင်ဗျာ။ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်။အဲကြောခံပြီးတော့အမကျွန်တော်တူလေးအဲ့လိုလေးရှိတယ်။ရှိရအောင်လို့သူတို့ရေးလာကြောပြောဆိုကြောခံရတော့မှာပေါ့။ဟုတ်ကဲ့ပါခင်ဗျာ။